ကျွန်တော်ကတော့အဘဒေါက်တာမင်းသိန်းခရဲ့တပည့်ရင်တဝူဖြစ်တဲ့ရဲမင်းအောင်မယန်းတလင်းပါကျွန်တော်တို့အခုခါမှာဆိုလို့ချင်းဒီရွှေရံကုန်မီဒီယာနေတဆင့်ပေါ့နော်ကျွန်တော်တင်းလာနေရနေကြာတာပရိနေအထိမေးခွန်းပေါ့နော်တပတ်တပတ်တာကိုဆယ်ကုပေါ့ဆယ်ယောက်စာမေးလို့ရတယ်လူဆယ်ဦးစာမေးလို့ရတယ်လူတအူးကိုမေးခွန်းတစ်မျိုးမေးလို့ရတယ်မေးခွန်းမေးစရာမရှိဘူးဆိုရင်ကျွန်တော်တို့ เยเรียตะမျိုးကျွန်တော်မေးလို့ပြီးလို့တောင်းလို့ရတယ်ပေါ့เนาะအဲ့တော့လူဆယ်ဦးစာမေးခွန်းတစ်မျိုးသို့မဟုတ်မေးခွန်းမမေးခြင်းเยเรียတစ်မျိုးတောင်းယူလို့ရပါတယ်ဟလာကွန်မန့်မှာဝင်ရေးထားလို့ရတယ်ပေါ့အဲ့တော့ကျွန်တော်တို့ကတောက်ကြံနေ9:00နာရီမှာပြန်ပြီးတော့ဖြေးချပေးပါတယ်